္လာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဇူလိုင်လ14ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့မှကြားကြားရမယ့်သတင်းတွေကတော့ကလေးမြို့တောင်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်ခဲ့ပါတယ်။ဖဲခုံမှာတော့စစ်ကောင်စီတပ်ဖွဲ့တစ်ဖွဲ့ကိုဖဲခုံ PDF ကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့စစ်ကောင်စီရဲ့လူမျိုးတုံးတပ်ဖြတ်မှုတွေအတွက်အရေးယူနိုင်အောင်ကြိုးပမ်းသွားမယ်လို့ AAPP နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းကပြောလိုက်ပါတယ်။ကရင်နီပြည်နယ်ဖက်ခုံမှာတော့ NLD လွတ်တော်ကိုယ်စားလှယ်အပါအဝင်လူ6ယောက်ကိုတသက်တကျွန်းထောင်ဒဏ်တွေချမှတ်ခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမိုးနှဲမှာတော့စစ်ကောင်စီတပ်ကဒေသခံတွေကိုပြည်သူစစ်ဖွဲ့စည်းဖို့ခေါ်ယူနေတဲ့အကြောင်းတွေကိုစူးစီးတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်သွားမှာပါရှင်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းဒေသမှာစစ်ကောင်စီတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ကြပြီးဇူလိုင်လ17ရက်နေ့ကနေ23ရက်နေ့အထိ3ရက်တာကာလအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဘက်ကအယောက်50နီးပါးသေဆုံးတယ်လို့ PDF ကလေးတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ကလေးမြို့နယ်တောင်ပိုင်းရန်ကြီးအောင်ကျေးရွာမှာတပ်ဆဲထားတဲ့စစ်ကောင်စီတပ်ဖွဲ့ရင်အား200ခန့်ကဇူလိုင်လ17ရက်နေ့မှာကလေးနှတ်ချောင်းဖလံကလမပေါ်မှာရှိဟာခါလီကျေးရွာဘက်ကိုဝင်ရောက်လာစဉ်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲစတင်ဖြစ်ပွားခဲ့ကြပြီးအဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်က3ယောက်တေဆုံးခဲ့ပါတယ်။ဇူလိုင်လ12ရက်နေ့မှာတော့စစ်ကောင်စီတပ်ဖွဲ့ကဟာခါလီကျေးရွာမြောက်ဘက်ကိုအင်းစိန်ရွာတင်းနဲ့စီတာရွာကြားမှာပူးပေါင်းကာကွယ်ရေးတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ရာမှာ9ယောက်ထပ်မံတေဆုံးတယ်လို့ PDF ကလေးကထုတ်ပြန်ထားပါတယ်။ဇူလိုင်လ13ရက်နေ့မှာတော့စီတာရွာကနေမြောက်ဘက်တာယာကုန်းကျေးရွာနားမှာပူးပေါင်းတပ်ဖွဲ့တွေကထပ်မံကြားဖြတ်တိုက်ခိုက်ခဲ့ရာမှာစစ်ကောင်စီတပ်ဘက်က42ယောက်တေဆုံးခဲ့တယ်လို့ဒီအပ်ကလေးကတာဝန်ရှိသူတယောက်ကပြောပါတယ်ကလေးမြို့တောင်ပိုင်းဒေသမှာ3ရက်တာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်း PDF ကလေးတပ်ရင်း12569 CDF ဝခုတ် CNDF NA CDF KKG RKDF နဲ့ပကဖဆတဲ့ပူးပေါင်းမှမိတ်တပ်ဖွဲ့တွေပါဝင်ခဲ့ကြတာဖြစ်ပြီး PDF ကလေးရဲ့ရဲဘော်တအူးနဲ့ CNDF ဝခုတ်တပ်ဖွဲ့ကရဲဘော်တယောက်ကြဆုံးခဲ့တယ်လို့သိရပါတယ်ဖဲခုံမြို့ဆောင်တန်းခဲကြီးရွာနားမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဖဲခုံ PDF အဖွဲ့ကဇူလိုင်လ23ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်က9ယောက်သေဆုံးခဲ့တယ်လို့ဖဲခုံ PDF တာဝန်ရှိသူတယောက်ကပြောပါရယ်တနားကြာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေလည်းရှိခဲ့တယ်လို့သိရပါရယ်ဆောင်တန်းခဲကြီးရွာနားမှာပြီးခဲ့တဲ့မေလကလေးကစစ်ကောင်စီတပ်ကတက်ဆွဲထားတာဖြစ်ပါရယ်တက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဂရီနီဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမကြာခဏတွားရောက်ပစ်ခတ်မှုတွေရှိနေခဲ့ပါတယ်။ဆောင်းနှန်းခဲကြေးရွာကနေအိမ်တွေလည်းရွာလုံးကျွတ်နီးပါးမိရှုခံခဲ့ရတဲ့အတွက်ဒေသခံတွေစစ်ပေးရှောင်နေကြပြီးလက်ရှိအချိန်ထိနေရပ်ကိုပြန်နိုင်ခြင်းမရှိသေးပါဘူးရှင်။နဖက်တိုက်ပွဲအတွင်းပြည်သူလူထုအတွက်လုံခြုံတဲ့ကြားခံနယ်မြေတိဆောက်ရေးနဲ့လေရင်မပြန်တမ်းရနယ်မြေတွေပေါ်ထွက်လာရတဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေအပြင်ခုခံတော်လှန်သူတွေနဲ့ပူးပေါင်းပြီးဂျိုးပန်းလှုပ်ဆောင်သွားမယ်လို့ကယ်ညူကြောက်ကြီးမြို့နယ်ကထုတ်ပြန်ထားပါတယ်။ကယ်ညူညောင်လေးပင်ခရိုင်တပ်မှ3နယ်မြေကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်အတွင်းမှာစစ်ကောင်စီတပ်ရဲ့နယ်မြေကျူးကျော်ဝင်ရောက်ပြီးစစ်ရေးလှုပ်ဆောင်နေတဲ့အတွက်ကြောင့်နယ်မြေခံကိမျိုးတလူမြောက်ရေးတပ်မတော် KNL တပ်မှ3နဲ့ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါ။စစ်ကောင်စီတပ်ဟာတိုက်ပွဲအတွင်းရက်သားပြည်သူတွေရဲ့ကျေးရွာနေအိမ်တွေအပေါ်တနေ့ကြီးတွေနဲ့ရည်ရွယ်ချက်ရှိရှိပြင်းမထားတိုက်ခိုက်တာတွေလေရင်တွေနဲ့ပုံကျဲတိုက်ခိုက်တာတွေပြုလုပ်လျက်ရှိနေပြီးတိုင်းပြည်ရဲ့တနံတလျားနယ်မြေအဝန်းအဝိုင်းအားလုံးကိုရက်စက်မှုတပ်ဖြတ်မှုညင်ပန်းနှိပ်စက်မှုစသည်တို့နဲ့နိုင်ငံအစီအစဉ်ဖက်ပေါ်လစီကိုချမှတ်ပြီးလှုပ်ဆောင်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုလိုနိုင်ငံအစီအစဉ်ဖက်လှုပ်ရက်ကိုနိုင်ငံရဲ့စနစ်တရအဖြစ်ပြဋ္ဌာန်းကျင့်သုံးနေတဲ့စစ်ကောင်စီကိုပြည်သူလူထုတွေလက်နက်ကင်ခုခံနေတဲ့တိုင်းတူပြည်သားတွေအချင်းချင်းရိုင်းပင်လက်တွဲကြပြီးစီလုံးညင်ညွတ်စွာနဲ့ရက်တီတုံ့ပြန်ကြဖို့ကြံယူကြောက်ကြီးမြို့နယ်ကတိုက်တွန်းထားပါတယ်။စစ်ကောင်စီတရရဲ့လှုပ်ရက်တွေကြောင့်ရက်ရွာအိုးအိမ်တွေပြစ်ခွာထွက်ပြေးတိမ်းရှောင်နေရတာတွေကလေးငယ်တွေစာတင်နိုင်မှုအခွင့်အရေးပြက်ကွက်နေတာတွေအသက်မွေးဝမ်းကြောင်းလုပ်ငန်းတွေပြက်စီးတာတွေ
အဓမ္မစေခိုင်းတာငွေကြေးကောက်ယူတာပုဂ္ဂလိကပိုင်ပစ္စည်းတွေတင်ယူတာနဲ့လူခွင့်ရင်ဆုံးရှုံးတာတွေဖြစ်ပွားလက်ရှိနေတယ်လို့ GNU ကြောက်ကြီးမြို့နယ်ကဆိုပါတယ်။ဒါကြောင့်ပြည်သူလူထုအတွက်လုံခြုံတဲ့ကြားခံနေမြင်တိဆောက်ရေးနဲ့လေရင်မပြန်တမ်းရနယ်မြေတွေပေါ်ထွက်လာရေးအတွက်နိုင်ငံတကာအဖွဲ့အစည်းတွေအပြင်ခုခံတော်လှန်သူတွေနဲ့ပူးတွဲပြီးစစ်ကောင်စီနဲ့အရေးပေါ်လူသားချင်းစာနာမှုဆိုင်ရာဆွေးနွေးညှိနှိုင်းမှုတွေပြုလုပ်ခြင်းဖြင့်ပြည်သူလုံခြုံမှုရှိဖို့ဂျိုးပန်းလှုပ်ဆောင်သွားရမယ်လို့ GNU ကြောက်ကြီးမြို့နယ်ကထုတ်ပြန်ထားပါတယ်ရှင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အာနာသိန်းစစ်အုပ်စုကအယက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာလူမျိုးတုံးတက်ဖြတ်တာတွေကျူးလွန်ခဲ့တဲ့အတွက်အရေးယူနိုင်ဖို့ကြိုးပမ်းသွားမယ်လို့နိုင်ငံရဲ့အကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကပြောပါရယ်အသေးစိတ်ကိုတန်လွင် Time သတင်းဌာနကကိုအားတစ်ကပြောပြပေးထားပါရယ်နိုင်ငံရဲ့အကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ဟာစစ်တပ်အာဏာသိမ်းတဲ့ကာလအတွင်းကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်စစ်အုပ်စုတာဝန်ခံရမဲ့ရာဇဝတ်မှုကိစ္စအစီရင်ခံစာကိုပြီးခဲ့တဲ့ဇူလိုင်လ10ရက်နေ့မှာထုတ်ပြန်ခဲ့ပါရယ်အင်္ဂလိပ်ညမာနဘာသာနဲ့ထုတ်ဝေခဲ့တဲ့အဲ့ဒီစီရင်ခံစာမှာတော့စစ်ကောင်စီတပ်ဟာလူသားမျိုးနွယ်အပေါ်အစုလိုက်အပြုံလိုက်တပ်ဖြတ်မှုပေါင်း1900နီးပါးကျူးလွန်ခဲ့တယ်လို့ဆိုထားပါဗျ။အဲ့ဒီတပ်ဖြတ်မှုတွေမှာစစ်ကောင်စီလက်အောက်ခံတပ်မ44တပ်မ66တပ်မ89တို့ပါဝင်ပတ်သက်နေတယ်လို့စစ်အုပ်စုဟာအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုပါကျူးလွန်ခဲ့တယ်လို့ထုတ်ပြန်ထားပါဗျ။အခုလိုစစ်အုပ်စုကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်အပြည်ပြည်ဆိုင်ရာရာဇဝတ်မှုတရားရုံး ICC မှာအရေးယူနိုင်ဖို့ကြိုးပမ်းဆောင်ရွက်သွားမယ်လို့နိုင်ငံရဲ့ချင်းသားများကုညီဆော့ရှော့ရဲ့အသင်း AABB တာဝန်ခံတဦးကပြောပါတယ်ကျွန်တော်နိုင်ငံမှာ KSS ဒီစစ်အာဏာရှင်တွေကဒီပြစ်ဒဏ်ရနေပြီးတော့ကင်းလွတ်ခွင့်ဟိုရနေခဲ့တဲ့ရနေခဲ့တာဖြစ်တယ်ပြစ်ဒဏ်ပေးခံရခြင်းရနေပြီးတော့ကင်းလွတ်ခွင့်ရနေတယ်လဲဆိုတော့တရားဥပဒေစိုးမိုးမှုမရှိဘူးစစ်တပ်ကတိုင်းပြည်ရဲ့တိုင်းပြည်ရဲ့အာဏာကိုအလုံးစုံချုပ်ကန်ထားတယ်တိုင်းပြည်ထဲမှာရှိတဲ့ဒီတရားစင်ရေးရန်တရားကြီးတစ်ခုလုံးကိုသူတို့ကချုပ်ကန်ထားတယ်ဒါကြောင့်ဒီတရားဥပဒေစိုးမိုးမှုပြန်လဲတည်ဆောက်ဖို့အတွက်ဒီစစ်တပ်ကိုနိုင်ငံရေးမှာပါဝင်ပတ်သက်မှုကိုဖယ်ရှားဖို့အရန်ကိုလူခွင့်ချိုးဖောက်မှုတွေမတရားနှိမ်ပယ်နှိမ်ဆက်မှုတွေကိုဒါတွေကိုကျွန်တော်တို့ ICC လိုနေရာတွေမှာအပြစ်ပေးအရေးယူရတယ်လုံးလို့ရမှာပါဗောနော်တကယ် AAPP ရဲ့ထုတ်ပြန်ထားတဲ့အစီရင်ခံစာမှာတော့စစ်အုပ်စုဟာဖမ်းဆီးထားသူတွေကိုကလအကြာကြီးတယောက်တည်းတည်တန့်ချုပ်ထားတာပြန်လွတ်ပြီးနောက်တစ်ချိန်ထပ်မံဖမ်းဆီးတာတွေအပြင်လေအင်္ဂါတွေကိုပါနှိပ်စက်မှုတွေကျူးလွန်ခဲ့တယ်လို့ဖော်ပြထားပါတယ်။လူသားမျိုးနွယ်တွေအပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်စစ်အုပ်စုခေါင်းဆောင်တွေအပြင်တောက်ခံတပ်သားတွေပါတာဝန်ခံရမယ်လို့နိုင်ငံရဲ့ချင်းသားများကူညီဆော့ရှော့ရေးအသင်း AAPP ကဆိုပါတယ်။နိုင်ငံရဲ့ချင်းသားများကူညီဆော့ရှော့ရေးအသင်း AAPP ဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်အုပ်စုကျူးလွန်နေတဲ့လူအခွင့်အရေးချိုးဖောက်မှုတွေလူမျိုးတုံးတပ်ဖြတ်မှုတွေနေ့စဉ်နဲ့များဖန်ဆီးတက်ဖြတ်ခံရတဲ့အခြေအနေတွေကိုစည်းရင်းပြုစုပြီးအချက်အလက်တွေထုတ်ပြန်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။နိုင်ငံတကာရာဇဝတ်မှုတရားရုံး ICC ကိုမြန်မာနိုင်ငံအခြေအနေကိုလွှဲပြောင်းပေးဖို့တောင်းဆိုမှုတွေအကြိမ်ကြိမ်ရှိခဲ့ပေမဲ့လုံခြုံရေးကောင်စီဆုံးဖြတ်ချက်လိုအပ်တာကြောင့်တရုတ်နဲ့ရုရှားနိုင်ငံတွေရဲ့ဗီဒီယိုအနာသုံးပယ်ချမှုကိုခံထားရပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖဲခုံမျိုးနယ်အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကလွတ်တော်ကိုယ်စားလှယ်တယောက်အပါအဝင်လူ6ယောက်ဟာပုံမှန်အမျိုးမျိုးနဲ့ထောင်ဒဏ်တသက်တကျွန်းချခံလိုက်ရတယ်လို့တိုးတက်သောဂရီနီပြည်သူ့အင်အားစု PKPF ကပြောပါရယ်ဒီကြောင်းကိုတော့ကနရာဝတီ Time သတင်းဌာနကမော်ဦးမြာကစူးစီးတင်ဆက်ပေးထားပါရယ်ဂရီနီပြည်နယ်ထဲမှာအာဏာသိမ်းပြီးနောက်ပိုင်းတဲ့တဲ့ကြုံထောက်ချခံရတဲ့လူ6ဦးရှိသွားပြီလို့တိုးတက်သောခရီးနီပြည်သူ့အင်အားစု PKPF တာဝန်ရှိသူတို့ကပြောပါတယ်။ဒီလိုထောက်တဲ့တဲ့ကြုံ6ရက်ဆက်မှလူတော်မတ်ပြပါတယ်။ဟေခုံမြင့်နဲ့တိတလူတော်မတ်ပြပါတော့နော်။ပြတဲ့ပြတဲ့ပြပါတယ်။လူတော်အမတ်ဦးပြတဲ့အောင်နဲ့အတူဖဲခုံမြို့နယ်အတွင်းကမောင်သက်မောင်လူဆိုသူနှစ်ဦးဟာလည်းတချိန်တည်းမှာဖမ်းခံရတဲ့အတွက်သုံးရလုံးကိုစစ်ကောက်စီကတရားစွဲပြီးထောင်ဒဏ်တသက်တကျွန်းအမိန့်ချမှတ်ထားတယ်လို့သိရပါတယ်။ဥပိတဲအာဟာ2020ရွေးကောက်ပွဲမှာဖဲခုံပြည်သူ့လူတော်ကိုယ်စားလှယ်နေရာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကနေဝေရောက်ရှင်ပြိုင်ပြီးအနိုင်ရရှိခဲ့သူဖြစ်ပါတယ်။စစ်ကောက်စီကဖမ်းဆီးပြီးထောင်ဒဏ်တသက်တကျွန်းချမှတ်ထားတဲ့သူတို့သောဦးဟာအာဏာသိမ်းပြီးနောက်ပိုင်းစစ်အာဏာရှင်စစ်ကြေးရေးမှာတက်ကြွလှုပ်ရှားခဲ့သူတွေဖြစ်တယ်လို့ဖဲခုံ PDF တာဝန်ရှိသူတူကပြောပါတယ်သူကလောလောဆယ်ဆယ်
ဒီအရေးချင်းဖြစ်တဲ့ခါကျတော့သူဒီဖေကုံမြို့နယ်ဦးဆောင်တဲ့ဦးဆောင်တဲ့ဆရာမှာသူတို့ပါတော့ခေါင်းဆောင်တွေပေါ့ကျန်တဲ့လူတွေကတော့အဲ့ဒီလူလန်းကျူလိုဦးမောင်တက်တူကတော့ဥပိတောင်ရဲ့လူတွေပဲပေါ့သူတို့တော့ဦးဟာ2018ခုနှစ်ဇွန်လလတောင်းဆက်ရနေ့ကရှမ်းပြည်နယ်နမ်ဆန်မြို့မှာစစ်ကောင်စီရဲ့ဖမ်းဆီးခြင်းခံခဲ့ရတာဖြစ်ပါတယ်စစ်ကောင်စီရဲ့ဖမ်းဆီးမှုခံရပြီးလူတက
စမတရားအသည်ဆက်တွယ်မှုဥပဒေပုံမှန်ဆက်ခွန်သည့်စားတဲ့အမှုတွေနဲ့တရားစွဲဆိုခံခဲ့ရတာဖြစ်ပါတယ်။နှံစံတရားရုံးကနေတရားရစ်ဆိုင်ခဲ့ရပြီးအမိန့်ချခံထားရတာဖြစ်ပါတယ်။လက်ရှိမှာတော့တောက်လေးလုံးထောင်မှာထဲသိမ်းထားတယ်လို့သိရပါတယ်။သူတို့အပြင်ဖဲခုံမြို့နယ်အတွင်းကမော်လာခွန်ကေကော်ရီယိုနယ်မှာညင်တို့ကိုလည်းထောက်ထားတသက်တကြွန်ချမှတ်ခံရပါတယ်။သူတို့ကိုစစ်ကောင်စီကနေ2021ခုနှစ်မတ်လ23ရက်နေ့ကဖမ်းဆီးထားပြီးပုံမှန်300နေနဲ့တရားစွဲဆိုထားတယ်လို့နိုင်ငံရေးအကြံသားများကုညီဆောက်ရှောက်ရဲ့အသင်း AAPP ရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။လက်ရှိချိန်ထိခရီးနီပြည်မှာစစ်ကောင်စီကတရားစွဲဆိုပြီးထောက်ထံချမှတ်ထားသူ140ဦးနဲ့တရားရစ်ဆိုင်နေဆဲဖြစ်သူ119ဦးရှိတယ်လို့PKPF ရဲ့ဇွန်လ9ရက်နေ့ထုတ်ပြန်ချက်အရသိရှိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမူးနေမြို့နယ်အတွင်းမှာစစ်ကောင်စီလက်အောက်ခံမြို့နယ်အုပ်ချုပ်ရေးကောင်စီကနေပြီးတော့ကျေးရွာအတွင်းပြည်သူ့ကာကွယ်ရေးလုံခြုံရေးတပ်ဖွဲ့ရမယ့်ကိစ္စနဲ့ပတ်သက်ပြီးအစည်းအဝေးခေါ်ပြီးတော့ပြောပါရယ်။ဒါအပြင်ကျေးရွာထဲမှာရှိတဲ့ပြည်သူလူထုရဲ့စီရင်တွေကိုလည်းကောက်ယူနေပါရယ်။သတင်းအသေးစိတ်ကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားဆိုင်းဆိုင်လျံကတင်ဆက်ပေးထားပါရယ်ရှင်။ရှမ်းပြည်တော်မှာမိုးနေမြွနဲ့ကျေးရွာဒေသများထဲမှာစစ်ကောင်စီလက်အောက်ခံမြွနဲ့စီမံအုပ်ချုပ်ရေးကောင်စီကပြည်သူ့ကာကွယ်ရေးလို့ဆိုပြီးလူထုစီရင်ကောက်ယူနေပါတယ်။မိုးနေမြွနဲ့မှာယခုလကစတင်ပြီးပြည်သူ့ကာကွယ်ရေးနဲ့ပြည်သူ့ကျန်းမာရေးစစ်ချင်းဒီအဖွဲ့တွေလို့ဆိုပြီးတော့လူထုနာမည်စီရင်ကောက်အဖွဲ့ဖွဲ့စည်းထားခိုင်းတယ်လို့ဒေသခံတို့ကရှမ်းစကားနဲ့ယခုလို့ပြောပါတယ်။越南的不稳定，那边的没人了，当晚好开始接不？哦，好的，火锅好拉多啊，买些钱买那个话，们。每天嘛，都正好一堆生意没接的不？只要拍嘛，随着公路那边生意搞那边，比如比如搞个一拍呢，比如这几年拍随便拍看他的，比如搞个一拍个，比如是路没有偏路边嘛，都罗人那差别大，没有那么细不？မူနေမြို့နယ်တွင်လူဦးရေစီးရင်ကောက်ခြင်းဟာလာမယ့်2023မှာကျင်းပမယ့်ရွေးကောက်ပွဲအတွက်အကြောင်းပြပြီးကောက်နေတယ်လို့ဒေတာခဏီကဆိုပါတယ်။လက်ရှိမှာလည်းမူနေမြို့နယ်တွင်မြန်မာပြည်အောက်ပိုင်းကလာတဲ့မျက်နှာစင်းတွေအများပြားရှိတယ်လို့လည်းဒေတာခန့်မျိုးသားတူကယခုလိုပြောပါတယ်။ကျွန်တော်တို့မူနေထဲမှာဆိုရင်မျက်နှာစင်းတွေလည်းအရင်များလာတယ်မိုးနေတဲ့ကိုဒီအောက်ပမာပြည်ဖက်ကနေလာတဲ့လူတွေအများကြီးပဲသူတို့ကမြို့အပြင်နားမှာလာနေကြတာမိုးနေတဲ့ကိုတစ်လဆို2ချိန်လောက်ဒီမြန်မာပြည်ကလာတဲ့သူတွေရှိတယ်လမ်းလောက်သားတွေမဟုတ်ဘူးဒီတိုင်းရွာတွေမြို့ပြင်တွေမှာလာနေကြတာဒါအပြင်မိုးနေမြို့နယ်ကျေးရွာများထဲမှာစပင်ဝဲယူတူဖြာရောင်းတူနဲ့ကော်စောရောင်းတူတွေလည်းအရင်ကထက်ပိုများလာပြီးအဲ့ဒီတူများကလမ်းလျှောက်ပြီးတရဝင်တရထွက်သွားလာနေကြပါတယ်။မိုးနေမြို့နယ်တွင်အာနာသိမ့်ပြီးတနစ်ကျော်ကာလအတွင်းမှာဒေတာခန့်တွေမတည်တဲ့မျက်နှာစင်းတွေများပြားလာတာကြောင့်ခိုးယူလူရဲမှုတွေလည်းပိုများလာတယ်လို့ဒေတာခန့်တို့ကယခုလိုပြောပါတယ်။အော်ဂျိုမန်တန်းလောက်ဝင်းမာယူနေတဲ့ချင်းလက်ကွန်ဂျွန်ကောလန်เขามาขายผ้าขายเพียนเขาအခုဆိုကျွန်တော်တို့မြို့မှာတခိုးတွေလည်းများလာတယ်မျက်နှာစင်းတွေလည်းများလာတယ်ပြီးတော့စပင်ဝယ်တဲ့လူတွေဖြာရောင်းတဲ့လူတွေလည်းများလာတယ်အရင်ကလည်းရှိတယ်အရင်ကဆိုရင်ဆိုင်ကယ်နဲ့ရွာထဲသွားလာတာအခုကလမ်းလျှောက်ပြီးတော့ပဲတရွာပြီးတရွာသွားလာနေကြတာမိုးနေမြို့နယ်မှာတော့စစ်ကောင်စီတပ်ဖွဲ့အပြင်ရှမ်းပြည်ပြန်လည်ဒုထောင်ရဲကောင်စီရှမ်းပြည်တပ်မတော် RCS SSA ကသွားလာလှုပ်ရှားနေပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။